နောက်တစ်ပုတ်အနေနဲ့ဒီချေတို့ဘိုင်နိုမီရဲ့အခန်းအန်တန်ရှာတဲ့ပုံစံကိုဒီချေတို့လေ့လာပါမယ်ဒီမေကွန်းကတော့ find the fourth term in the expansion of x minus 2 by x to the power 6ပါကဲအဲ့တော့ဒီ index ကိုကြည့်လိုက်လို့ရှိရင်ဒီချေတို့က index က6ပါ6ဆိုတော့ဒီချေတို့ expand ကိုအစားအဆုံးလုပ်မယ်ဆိုလို့ရှိရင်သူက7 terms ရှိမှာပါအဲ့ဒီ7 terms တည်းမှာသူမေးတာက fourth term ကိုမေးတာပါဒါပေမဲ့ဒီချေတို့က question ရဲ့သဘောတရားအရာဒီချေတို့က theorem သုံးမှာဖြစ်တဲ့အတွက်အကုန်လုံးကိုဖြန့်စီနေစရာမလိုပါဘူးမလိုဘဲနဲ့ဒီချေတို့ theorem သုံးပါမယ် fourth term လို့ပြောတာပါတယ်အဲ့တော့ဒီချေက r+1 term နဲ့ရှင်လိုက်မယ်ဆိုလို့ရှိရင်တွဲရေးလိုက်မယ်ဆိုလို့ရှိရင် r တန်ဖိုးက3ထွက်ပါလိမ့်မယ် r+1 equal to 4ဆိုတော့ r equal to 3ပေါ့နော်အဲ့တော့ဒီချေတို့က r ကိုတန်းပြီးတော့သိပါပြီပြီးရင်ဒီချေတို့က NCR ပုံစံနဲ့ပဲဒီချေ expand လုပ်ပါမယ်အဲ့တော့ NCR a power n minus r b to the power r နဲ့ရေးမယ်ဆိုလို့ရှိရင် 6c3 n နေရာမှာ6ကိုရေးရပါမယ် r နေရာမှာ3ကိုရေးရပါမယ်ပြီးရင် a နေရာမှာဒီချေတို့က x ကိုရေးပါတယ်ပြီးရင် x minus 3ပေါ့နော် sorry 6 minus 3ပါနောက်တစ်ခုကကြတော့ b နေရာမှာဒီချေတို့က negative 2 by x to the power 3ကိုရေးလိုက်ပါတယ်ကဲအဲ့တော့ 6c3 ကိုဒီချေတို့ calculator နှိပ်လိုက်ပါတယ် calculator နှိပ်လိုက်တော့20ရပါတယ်ပြီးရင် x to the power 3 negative 2ကို power 3တက်တင်ထားတဲ့အတွက်အဖြေက negative 8ထွက်ပါတယ်ပြီးရင် x to the power 3ပါဒီ x to the power 3နဲ့ဒီ x to the power 3ကကြည်သွားပါတယ်အဲ့တော့ answer က20 multiply negative 8ကျန်ပါတယ်အဲ့ဒီ numbers နှစ်ခုကို multiply လုပ်လိုက်တဲ့အခါမှာဒီချေတို့အဖြေက negative 160ထွက်ပါတယ်ဒါကတော့အဖြေပါဒီပု္ပ္ပစာမြင်ရင်ဒီလိုပုံစံလေးနဲ့ဖြည့်ရှင်းရင်ရပါတယ်